用来没喏，用来没喏。啊，阿爸呢摆弄嘛，看下都改弄下来，阿爸呢嘛摆呢请假都行喏，哎那个看下都阿木哩，但真哦刚表表呢，现在呢表表了，不都个嘛嘞，得看价值真啊嘛巴不，哎咯，个年嘞都巴西的都来嘛都表给了呗，好啦，哎咯，但嘞都阿木撇多嘞，哎咯阿木不能木撇多嘛，阿木个超个家己的木喏。ကျန်းဖတ်မှုတိုက်ဖြတ်ရေးရနော်တို့ကကျန်းဖတ်မှုနဲ့ချိတ်ဆက်မှုရှိပါတယ်ဆိုတော့ဆွဲဆိုချက်တွေအကုန်လုံးလဲကျွန်တော်တို့ကကြားနေရတယ်လေနော်ဒါလည်းပုံမှန်တစ်ခုပုံမှန်3ခုဖြစ်သွားပြီနော်အဲ့ဒီပုံမှန်3ခုနဲ့တို့ကဆွဲမယ်ဆိုဆွဲလို့ရပါတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ကျွန်တော်ဒီပုံမှန်3ခုတွေကိုကျွန်တော်ချိန်ကြည့်လိုက်တဲ့အခါမှာအနှိမ့်ဆုံးမရှိဘူးဆိုလို့ရှိရင်တော့ထောင်ဒဏ်က10နှစ်ကျော်တယ်နော်66ကကြီးကအနှိမ့်ဆုံး2နှစ်ကြာနိုင်တယ်နော်အကြမ်းဖက်မှုတိုက်ဖြတ်ရေးဆိုရှင်9နှစ်လောက်သွားတယ်နောက်တဲ့ဒီဟိုလက်နက်မှုတွေပါလေဆိုလို့ရှိရင်လည်းနောက်တဲ့အခက်မသိရင်6လကနေပြီးတော့3နှစ်ကြာမှရှိတယ်ကျွန်တော်နားလေတော့ပေါ့လေနော်အဲ့တော့10နှစ်လောက်ရှိတယ်ပေါ့ဗျာဒီလောက်ထိကြာသွားနိုင်တယ်ကြာသွားနိုင်တယ်ဆိုတော့ဒါတွေကလည်းအမှုရှာမှာပါနော်ညစ်မှာပါဆိုတော့ကျွန်တော်အဘနဲ့ပိုင်တော့ကစင်ပြေပြီမယ်အဘနဲ့မပိုင်တဲ့ခါကျရင်ပြဿနာဖြစ်နိုင်တယ်နောက်ထပ်ဒီထက်ပို့ပြီးတော့ဆွဲလို့ရရှိသေးတယ်နော်လူတယောက်ကိုဆွဲမယ်မြန်မာနိုင်ငံမှာဘယ်သူမှမလွတ်ဘူးဆိုတော့ကျွန်တော်ပြောပြနေတာနော်မြန်မာနိုင်ငံဘယ်လောက်ထိမလွတ်လဲဆိုwithout car တွေကတော့ခင်ဗျအဘနဲ့ပိုင်တဲ့သူစီးနေကြတာပဲတော့ without car ဥပဒေကလည်းတက်ရှိသေးတယ်ဆွဲမယ်ဆိုဥပဒေတွေအများကြီးပဲနော်ဆွဲမယ်လို့ဆွဲလို့ရတယ်အဲ့တော့အမှုရှာနေတဲ့သူတယောက်တည်းအပြစ်ရှာနေတဲ့သူရဲ့အမြင်ထဲမှာအားလုံးအဖြစ်တွေရှိနေပြီ他开会这个不对我了不？我了开。过来个，咱们过来有，那个我去啊，那个的，哪里在？我跑到干里头了，那里我把说话了，我在这，来，继续录。好地方。ဆို F7 နေပြတ်သွားတဲ့အတွက်ကျွန်တော် F7 လေရင်ပြတ်သွားတာကလေရင်ကပြန်ဝယ်လို့ရတယ်လေရင်မှုပေါ့ pilot ကျတော့ဝယ်လို့မရဘူးဗျ pilot ဝယ်လို့မရဘူးတင်ရတာဟိုဆယ်စုနှစ်ချီပြီးတင်ပြီးတော့မှသူကဟို pilot ခေါင်းတယောက်ဖြစ်တာဆိုတော့ကျွန်တော်တို့ pilot တော်တော်နှမျောတယ်စိတ်မကောင်းဖြစ်တယ်ဘာလို့ဆိုတော့တိုင်းပြည်ရဲ့လူစွမ်းအရင်းမြစ်ဒီတော်ကျွန်တော်သိနှမျောတယ်အဲ့တော့တပ်မတော်အနေနဲ့ဒီကိုယ့်ရဲ့ဟိုတပ်မတော်မှာသုံးတဲ့ရဟရင်တွေလေရင်တွေတိုက်လေရင်တွေပေါ့ဒါတွေနဲ့ပတ်သက်ရင်တကယ်လို့ဒီဟိုဘယ်လိုခေါ်မလဲဆိုတော့ပြန်တန်းဖို့မတင်တော်တော့ဘူးထင်ရင်သို့မဟုတ် NA ရှိနေတယ်ထင်ရင်မသုံးမဲနဲ့ခဏထားလိုက်တာအကောင်းဆုံးပဲလို့ကျွန်တော်မြင်ပါတယ်ဘာလို့ဆို NA များလာပါတယ်ဘာလို့ဆိုလေရင်ကပြန်ဝယ်လို့ရတယ်လူစွမ်းရင်းမြစ်ကပြန်ဝယ်လို့မရဘူးကျွန်တော်တို့တစ်ခါလူတွေသေချာစဉ်းစားဖို့လိုတာကတစ်ခါကျလူတွေကျွန်တော်နိုင်ငံခေါင်းဆောင်အုပ်ချုပ်မဲ့သူတွေအကုန်လုံးစဉ်းစားဖို့လိုတာကလူတွေကိုတံမိုးထားမှာလားစီးမြင့်တွေကိုတံမိုးထားမှာလားအဲ့မိကုန်းကိုယ့်အကူခေါင်းဆောင်တွေဖြေဖို့လိုတယ်လူအသက်တဲ့တံမိုးကြီးတာဘာမှမရှိဘူးလို့ခံယူထားရင်စီးမြင့်တွေနောက်ကိုပဲရှောက်လိုက်နေလို့မရဘူးဆိုတော့လူအသက်ကစီးမြင့်ရဲ့နှစ်ခုရှင်တွဲလာတဲ့အခါမှာဦးစားပေးတင်တာကလူအသက်ပဲဖြစ်တဲ့စီးမြင့်တွေကနောက်ကိုရွှေ့တဲ့ရွှေ့ရမယ်ရွှေ့တဲ့စီးမြင့်မှန်တယ်ရွှေ့ပြရမယ်ရှောင်တဲ့စီးမြင့်မှန်ရှောင်ပြရမယ်ဖယ်တဲ့စီးမြင့်မှန်ဖယ်ပြတဲ့ခဏတုံးတောင်းလုပ်တင်လေတုံးတောင်းလုပ်ပြရမယ်အဲ့တော့လူအသက်တဲ့စီးမြင့်တွေကိုတံမိုးမထားသင့်ဘူးတချို့နေရာတွေမှာလူအသက်နဲ့စီးမြင့်နဲ့ရှင်တွဲယူလာတဲ့အခါမှာဟိုစဉ်းစားရတာရှိကောင်းရှိပြီမဲ့တချို့ကိစ္စတွေမှာတော့လူအသက်နဲ့စီးမြင့်မှာလူအသက်ကိုတံမိုးထားဖို့တင်တယ်ဟောလူစွမ်းရင်းမြစ်ကနောက်တစ်ခေါက်ပြန်မရအောင်ပြန်မွေးလို့ဒီပုံစံပြန်ထွက်လာမယ်လို့မဖြစ်နိုင်မလွယ်ဘူးနော် pilot ကမြန်မာပြည်မှာလူတန်းပေါင်းများစွာတဲ့မှာ pilot ဒီတပ်မတော်ရဲ့လေရင် pilot တွေကလူတန်းပေါင်းများစွာတွေကတောင်းကနန်းတော့မရှိဘူးအဲ့ဒါရှားပါတဲ့ music ထဲမှာပါတယ်ဒါကြောင့်တပ်မတော်ခေါင်းဆောင်တွေထိပ်ပဲရရှိတွေနိုင်ငံအကြီးအကဲတွေသေချာစဉ်းစားကြဖို့လိုတယ်စီးမြင့်တွေတောက်ကြီးပဲစော့မလိုက်ကြဖို့လူအသက်တွေလည်းတမိုးထားကြဖို့ဒါလေးတော့ကျွန်တော်မြင်လိုက်ခံချင်တယ်ဘယ်ရင်းလေးရမလားဟုတ်တယ်လေရင်မှုသုံးမဲဆိုတော့လေရင်မှုကတော့ဒီမှာဟုတ်ကျွန်တော်တော့ရောက်ဟုတ်ပြီလေရင်မှုဟုတ်တော့တော့ဒီအင်းရောက်ကျွန်တော်တို့လုံချုံကြီးလိုက်နော်ဟုတ်ပြီဟုတ်ပြီ
ဒါတောင်းပါညာငါပြင်တောင်းပါဒီနေတော့မီးလောင်ကုန်ပြီဟုတ်မယ်လင်းအပိုင်းစားလင်းပိုင်းစားတော့ထုတ်ရကျွန်တော်ထွက်လိုက်တော့ထွက်လိုက် လင်းပိုင်းစား ဟဲ့လေမင်းတို့ကနေရာယူထားတယ်ကွာဘာလို့လုံနေကြလဲ我高位老战役嘛，这是咱现在面问题转，咱是在推，搞不完的。大快，带过来，对。是。大快，再看现在，好，三。မေစုကျမ်းပါပါစေ20ပြည့်မွေးနေ့မှစပြီးအချုပ်တော်မှာအမြန်ဆုံးလွတ်မြောက်ပါစေ မေစု20ပြည့်မွေးနေ့ကျမ်းပါပါစေအမြန်ဆုံးလွတ်မြောက်ပါစေ မေစုကျမ်းမာပါစေအသက်80ပြည့်မှာမတရားချုပ်နှောင်ခြင်းမှအမြန်ဆုံးလွတ်မြောက်ပါစေမေစုကျမ်းမာပါစေ အသက်80ပြည့်မေစုကျမ်းပါပါစေအမြန်ဆုံးလွတ်မြောက်ပါစေ မေစုကျမ်းပါပါစေမတရားချုပ်နှောင်မှုမှာအမြန်ဆုံးလွတ်မြောက်နိုင်ပါစေ အမေ